မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အပတ်စဉ်တင်ဆက်ပေးနေကြ International Selling News ခဏကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တချင်းအသစ်ကာဗာအတွက်ဆီဆယ်လက်စွပ်ကလွဲပြီးဘာမှမဝစ်ထားပဲအကျန်းစာပို့စ်တင်တဲ့အစရောဂျနီဖာလိုပက်အကြောင်းကိုတင်ဆက်ပေးပါမယ် ဟောလိဝုဒ်ကပေါ်ကီတာပြင်မှာအစရောဂျီလိုကသူမရဲ့အစဉ်ငယ်ဆောင်တဲ့ချင်းကာဗာအတွင်အကျန်းစာပို့စ်တွေဖန်တီးလိုက်ပြန်ပါတယ်။တောက်ကြနေနိုဗ်ဘာမာ29ရက်နေ့မှာထွက်ရှိခဲ့တဲ့ In the Morning တချင်းကိုဖျန့်ချိမဲ့ကာဗာဖိုတိုရိုက်ခွင်းမှာအသက်50တနှစ်အရွယ်အစရောဂျနီဖာလိုပက်ကဆစ်ဆက်လက်စွပ်တကွင်းကလည်းယင်ခန္ဓာကိုယ်တကူလုံးပေါ်ဘယ်အရာမှမတင်ထားခဲ့ဘူးလို့သိရပါတယ်။ သူမရဲ့ဖော်လိုဝါတွေကိုဆာပရိုက်ဆိုပြီးဒီမှာအင်းသမော်နီတချင်းရဲ့အော်ဖီရှယ်ကာဗာဓာတ်ပုံတွေတကွာသူမရဲ့ဆိုရှယ်အကောင့်မှာတင်ထားခဲ့ပါတယ်။ပြီးခဲ့တဲ့အင်္ဂါနေ့တုန်းကဆိုရင်လေဂျနီဖာလိုပက်ကသူမရဲ့အခြားသောဝစ်လစ်ဆလစ်ဓာတ်ပုံတွေနဲ့တချင်းအမီးကိုလည်းတင်ထားခဲ့ပါသေးတယ်။တချင်းကာဗာအတွက်အဝတ်စားတွေကိုဘာဆိုဘာမှမဝတ်ထားသည့်တိုင်အောင်သူမရဲ့အရာမှကြီးမားတဲ့
က်ထားတဲ့ခင်မွန်လောင်အသက်45နှစ်အရွယ်အဲလက်စ်ရော်ဒီဂက်စီကလက်ထက်ခွင့်တောင်းခံရတော့ကဖြစ်ပါတယ်သူတို့ချစ်သူနှစ်ဦးသားက2019ခုနှစ်ကတည်းကအတူတွဲခဲ့ကြတာဖြစ်ပြီးဒီတစ်ချိန်ကသူမအတွက်၅ချိန်မြောက်ဆက်ဆက်ကြောင်းလန်းခြင်းလည်းဖြစ်ပါတယ်အဆိုတော်ဟာသူမရဲ့တည်ဆင်းအသည့်တွေထွက်ဖို့လဲကြိုးပမ်းနေရင်သူမရဲ့2021ဇန်နဝါရီမှာမိတ်ဆက်မဲ့သူမကိုယ်ပိုင်အလှကုန်နဲ့အရေးပါထိန်းသိမ်းရေးအပိုင်းတွေနဲ့အလုံးရှုံနေခဲ့တာဖြစ်ပါတယ်promotion ပေးတဲ့ video တစ်ခုထဲမှာဂျေလိုကအလှပဆိုတော့ဘယ်တော့မှဒိတ်ကုံသွားတာမရှိပါဘူး။ဒါကကန့်သက်ချက်မရှိပါဘူး။အရန်ကိုအင်အားကောင်းပါတယ်။ကိုတံမုံကိုလည်းတတိထားမိနိုင်ပါတယ်လို့ဆိုပါတယ်။အတန်ပါဝါကောင်းကောင်းနဲ့မြူးကြွားတဲ့ pop တချင်းတွေကိုအမိုက်ဆုံးကောက်ကွက်တင်ဆက်မှုတွေနဲ့ဘယ်တော့မှမယိုးနိုင်လောက်အောင်ဖျော်ဖြေမှုတွေပေးတဲ့အဆိုတော့ဂျေလိုဟာ American Music Award ဆုပေးပွဲမှာလည်းအဟောဆုံးတင်ဆက်ဖျော်ဖြေမှုတွေကိုပေးသွားခဲ့ပါသေးတယ်။အသက်52နှစ်အရွယ်နဲ့မလိုက်ဖက်လောက်အောင်ကိုစန့်ခိုင်တန်ဆွမ်းတဲ့ body ကောက်ကြောင့်အကစားလေးချင်းလိုက်စားထားတဲ့ကျန်းမာတဲ့ခန္ဓာကိုယ်အလှအပအသားရည်ထိမ့်သိမ့်မှုအကြောင်းတွေကသူမရဲ့ social စာမျက်နှာပေါ်အမြဲလိုမျှဝေတဲ့ post တွေကနေသိရပါတယ်ဒါအပြင်လူတိုင်းကအားကြရလောက်တဲ့အမိုက်ဆာ body ကတော့ဂျီလိုရဲ့အမှတ်အသားတစ်ခုလိုတောင်တင်စားလို့ရပါတယ်